ခုခံသွန်းလှန်စစ်ဆင်တင်ပြီးဖြစ်တဲ့အတွက်ပီတူတွေအနေနဲ့မလို့အပ်ပဲခီးမတွားကြဖို့နဲ့ရိတ်ခံတဲ့စေဝါတွေစုဆောင်ထားကြဖို့ဂျာကာလာအမျိုးရညွညွရဲ့အစိုးရ NUG ယာယီတမရဒူဝါလရှိလာကပီတူတွေကိုတတိပေးပြောဆိုလိုက်ပါတယ်ဂျာကာလာအမျိုးရညွညွရဲ့အစိုးရ NUG ယာယီတမရဒူဝါလရှိလာကလက်တလောဖြစ်ပေါ်နေတဲ့စစ်ရေးပြိပခအခြေအနေတွေနဲ့ပတ်သက်ပြီးစစ်တင်မလာ9ရက်နေ့ကပြောကြားခဲ့တဲ့မင်ကွန်ထဲမှာထည့်တွင်ပြောကြားထားခြင်းဖြစ်ပါတယ်ပြည်သူများအနေဖြင့်ဒီနေ့မှဆက်ရဲ့မလိုအပ်ပဲခီးသွွာလာခြင်းမပြုတ်ကြပဲဒုဥချင်းရဲ့လုံခြုံမှုကိုအထူးကယူစိုက်ကြပါလိုအပ်မဲ့ရိခာစေဝါစတဲ့တို့ကိုစုဆောင်ထားကြပါတနိုင်ကလုံးအတိုင်းတာနဲ့ခုခံသုံးလစစ်စတင်မဲ့အကြောင်းကိုလည်းဒူဝါလရှိလာကအခုလိုပြောပါတယ်ဒီနေ့စက်တင်ဘာလ9ရက်တော်တလင်းလဆန်းရက်နေ့မှဆက်ရဲ့စစ်အာဏာရှင်စန့်ကျင်ရေးပြည်သူတို့၏ခုခံသွန်းလှန်စစ်သည်စတင်နေပြီဖြစ်တယ်။ဤတော်လှန်ရေးသည်ပြည်သူလူထု၏တော်လှန်ရေးဖြစ်တဲ့အတွက်ပြည်ထောင်စုမြန်မာနိုင်ငံတော်ဝန်ရှိပြည်သူပြည်သားများအလုံးမင်းအောင်လှိုင်ဦးဆောင်သည့်အကြံဖက်စစ်ဥချုပ်ရေးကိုတနိုင်ငံလုံးအတိုက်အတာဖြင့်လှေးနေလေအောင်မြင်းဆောင်မကြံသွန်းလှန်တိုက်ဖြတ်ကြပါစစ်ကောင်စီကိုတနိုင်ငံလုံးအတိုင်းအတာနဲ့သုံးလံတိုက်ခိုက်တဲ့ကာလမှာပီတူတွေအနေနဲ့ပီတူကာကွယ်ရေးတပ်မတော်နဲ့မဟာမိတ်တွေကိုလည်းတတ်နိုင်တဲ့မြကူညီစောင့်ရှောက်ကြဖို့နဲ့စစ်ကောင်စီတပ်တွေရဲ့လှုပ်ရှားမှုတည်င်းတွေကိုအချိန်မီပေးပို့ကြဖို့ယာယီတမနာကမြစ်တာရက်ခံတောင်းဆိုထားပါတယ်တဖက်မှာလည်းစစ်ကောင်စီခေါင်းဆောင်ဘူချုပ်မူကြီးမင်းအောင်လှိုင်ရဲ့လင်းလယ်လက်ဖျားဖိနှိပ်မှုအောက်မှာတာဝန်ထမ်းဆောင်နေကြတဲ့စစ်သားတွေပီတူရဲတွေဝန်ထမ်းတွေအနေနဲ့လည်းပီတူကာကွယ်ရေးတပ် PDF တွေနဲ့ဆက်တွေပူးပေါင်းကြဖို့ပြောဆိုထားတဲ့အပြင်စစ်ကောင်စီလက်အောက်ခံဝန်ထမ်းအလုံးရုံးမတက်ကြဖို့တတိပေးထားပါတယ်အန်ယူဂျီယာယီတမရရဲ့မိကွန်ထဲမှာလက်ရှိမြန်မာနိုင်ငံရဲ့ပကတိအခြေအနေလိုအပ်ချက်ကြောင့်သွန်းလန်တိုက်ခိုက်မှုတွေကိုလှုံ့ဆော်ရခြင်းဖြစ်တဲ့အတွက်အိနီချင်းနိုင်ငံအာဆီယံနိုင်ငံတွေကုလသမဂ္ဂနဲ့နိုင်ငံတကာအတူတူကလည်းနားလည်ပေးကြဖို့လည်းထည့်တွင်ပြောဆိုထားပါတယ်ယာယီတမရဒူဝါလရှိလာကအခုတော်လန်ရေးကတရားနီးလန်းကြပြီးတရားမျှတဲ့တော်လန်ရေးဖြစ်ကြောင်းနဲ့ရေရှည်ငြိမ်းချမ်းတဲ့နိုင်ငံတော်တိဆောက်ရေးဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးအတွက်မရှိမဖြစ်လိုအပ်တဲ့တော်လန်ရေးဖြစ်တယ်လို့ဆိုပါတယ်